တယောက်ဟာသူစီးလာတဲ့အပျော်စီးသင်းမောကပင်လယ်ပြင်ပေါ်မှာမဟုတ်ပဲပင်လယ်ရေအောက်ရောက်သွားတဲ့မြို့ကြီးရဲ့အပေါ်ယံမှာမျောနေတာကိုရုတ်တရက်မြင်လိုက်ရတဲ့အောက်မှာအထက်20ကျော်ရှိတဲ့အဆောက်အဦကြီးရဲ့အမိုးပေါ်ကိုရောက်နေတာပါသူဟာထိတ်လန့်တကြားနဲ့ပတ်ဝန်းကျင်ကိုကြည့်လိုက်တဲ့တချိန်ကစီကားခဲ့တဲ့မြို့ကြီးဟာအခုတော့မြင်မာတဲ့အဆောက်အဦအနှဲငယ်ပဲကျန်တော့တယ်ပင်လယ်ထဲကနေကျုံပြက်တွေလိုထိုးထွက်နေတာပါကျန်တဲ့အရာအလုံးကတော့အဆုံးမရှိတဲ့ပင်လယ်ပြင်ကြီးထဲမြုပ်သွားခဲ့ပါပြီဒီမြို့ကြီးမှာပဲလိုဘေးဒုက္ခမျိုးတွေကြုံခဲ့ရလို့လဲတန်ကူကွန်ကရစ်တွေနဲ့တိစောက်ထားတဲ့ယဉ်ကျေးမှုလူဖွဲ့စည်းဟာခဏလေးအတွင်းမှာပဲဘာမှမကြံအောင်ပျောက်ကွယ်သွားရတာလဲဘလို့အင်အားမျိုးကဒီဒေတာတစ်ခုလုံးကိုဖျက်ဆီးပစ်နိုင်ခဲ့တာလဲလူသားတွေလွတ်မြောက်ဖို့လမ်းစကကျိုးတွေနဲ့လှုပ်ထားတဲ့ကြိုးတားအနှဲငယ်ပဲကျန်တော့တယ်ဒါဟာဘလို့ကဘာပြတ်တဲ့မြင်ကွင်းမျိုးလဲပင်လယ်ထဲမှာမီတာဒါဇင်နဲ့ချီတဲ့လိုင်းလုံးကြီးတွေကိုဖြစ်ပေါ်စေပြီးကမ်းခြေကတက်ရှိအားလုံးကိုခဏချင်းအတွင်းဝါမျိုးပစ်လိုက်တာပါအခုတင်ဆက်ပေးမှာကတော့လက်တလောနာမည်ကြီးနေတဲ့ကဘာပြတ်ဘေးဒုက္ခရုပ်ရှင်ကားကြီးဖြစ်တဲ့ Animal Vision Penny Sets Fair ပဲဖြစ်ပါတယ်ကျဲစင်လေးနဲ့အတူဒီအနေရီပြည့်နေနေတဲ့ကဘာပြတ်လွတ်မြောက်ရေးခီးစဉ်ကိုစတင်လိုက်ရအောင်ဒီဘေးဒုက္ခရဲ့အဆက်ကတော့လွန်ခဲ့တဲ့9နှစ်ကနေစတင်ခဲ့တာပါကျဲနှစ်လုံးဟာတင်မင်းရဲ့ဓာတ်သွားတွေလိုပဲကဘာမြေကြီးကိုတိုက်ရိုက်ခွဲထုတ်ပစ်လိုက်တဲ့ထိတ်လန့်စရာကောင်းတဲ့တိုင်းမိမှုကြောင့်ကဘာထက်ဝက်ကျော်ဟာမိပင်လေထဲရောက်သွားခဲ့တဲ့ရိုက်ခတ်မှုလိုင်းတွေဟာကဘာပြတ်စီရင်ချက်တွေလိုပဲနေရာတိုင်းကိုလွှဲမိုးသွားခဲ့တဲ့နာရီနှဲငယ်အတွင်းမှာပဲကဘာလူဦးရေ90%လောက်လုံးဝပျက်စီးသွားခဲ့ရပါတယ်9နှစ်တာအချိန်ကုန်လွန်သွားပေမဲ့ကဘာမြေဟာဒီဘေးဒုက္ခကနေနားလည်မထနိုင်သေးပါဘူးရေတွက်လို့မရတဲ့ကျေပြန်အပိုင်းစတွေဟာကဘာပတ်လန်းထဲမှာလဲပတ်နေသေးပါအချိန်ကိုက်ဘုံတွေလိုပဲအချိန်မရွေးကုန်းမြေပေါ်ကိုကျဆင်းလာနိုင်ပါတယ်အသက်ရှင်ကျန်သူတွေဟာနိုင်ငံကိုပြန်လည်တည်ထောင်ဖို့စ조사ခဲ့ကြပေမဲ့မကြာခင်မှာပဲတီးလိုက်ရတာကဒီလိုပျက်စီးနေတဲ့ကဘာကြီးမှာလူသားတွေဒုတိယအကြိမ်ပြန်လဲရှင်တန်ဖို့အခွင့်အရေးမရှိတော့ဘူးဆိုတာပါပဲကဘာတဝန်းမှာရေဒီယိုတတိကျမှုတွေပြည့်နှက်နေပြီးဒီဘေးအနေဟာမိနစ်ပိုင်းတွင်းမှာပဲလူကြီးတယောက်ရဲ့အသက်ကိုနှုတ်ယူနိုင်ပါတယ်ဒါပေမဲ့ဖူးဆန်းတာကအချို့နေရာတွေမှာအန်တစရာကောင်းလောက်အောင်စိမ့်လန်းဆိုပြနေပြီးကဘာပြက်ဘေးဒုက္ခနဲ့ဘာမှမဆိုင်ကြလို့ပါပဲအဲ့ဒီလိုညဉ့်ညမ်းမှုမရှိတဲ့နေပန်ပုံကိုရှာဖွေဖို့ကအသက်ရှင်ကျန်သူတွေအတွက်တခုတည်းသောမျှော်လင့်ချက်ဖြစ်လာပါတယ်ဇက်လိုက်စတိုရီရဲ့မိသားစုဟာလည်းအခြားသူတွေနဲ့အတူခံတက်တစ်ခုတည်းမှာအသက်ဆက်ဖို့စ조사နေကြတယ်ဒါပေမဲ့ပြင်ပပတ်ဝန်းကျင်ကပိုဆိုးလာပြီးငလင်တွေခဏခဏလှုပ်လာတဲ့မိတောင်တွေလည်းအချိန်မရွေးပေါက်ကွဲနိုင်တဲ့ခံတက်ထဲကလူတွေအားလုံးသိကြတာကဒီနေရာမှာကြာနေလို့မရတော့ဘူးဆိုတာပါပဲအသက်ရှင်ဖို့လမ်းသစ်ရှာရတော့မယ်တရက်မှာတော့စတိုရီဟာအကာအကွယ်ဝတ်စုံကိုဝတ်ပြီးအပြက်စီးတွေထဲကနေထွက်လာခဲ့တဲ့တဲတောင်ပြင်တစ်ခုကိုဖျက်ကျော်ပြီးနောက်ကမ်းခြေတစ်လျှောက်ကိုသူတတိထားမိလိုက်တဲ့စတိုရီဟာကျိုးမဲဆက်သွယ်ရေးကနေသူ့သူငယ်ချင်းတွေကိုအကြောင်းကြားလိုက်တဲ့တဲတောင်ပြင်မှာကယ်ဆယ်ရေးလေအနှဲငယ်ကျန်နေသေးတယ်ဆိုတာပါပိုဝေးတဲ့ရေပြင်ထဲမှာတော့တန်ချေတက်နေတဲ့ဖြတ်သင်းမောတစီးဟာငြိမ်သက်စွာမျောနေပါတယ်စတိုရီဟာတင်းမောအောက်ကအပေါက်ကနေတင်းမောတဲကိုဝင်သွားပြီးတင်းမောတစီးလုံးကိုလိုက်ရှာကြည့်တယ်ရိတ်ခါလည်းမရှိသလိုအသက်ရှင်ကျန်သူလည်းမရှိပါဘူးတန်ချေတက်နေတဲ့အလောင်းချို့ပဲရှိပါတယ်သူဒီနေရာကနေထွက်ခွာတော့မယ့်အချိန်မှာတင်းမောရဲ့အကြောင်းတစ်ခုထဲမှာခရမ်းနုရောင်ပန်းလေးတစ်ပွင့်ကိုတွေ့လိုက်ရတယ်နှစ်တွေအကြာကြီးပါပဲစတိုရီဟာပန်းတွေကိုမမြင်ရတာ9နှစ်လောက်ရှိပါပြီဒီပန်းလေးကိုသူ့ဇနီးကိုပေးရင်သူတိတ်ပျော်မှာပဲလို့တွေးလိုက်တယ်ရုတ်တရက်ဆက်သွယ်ရေးဆက်ထဲကနေအရေးပေါ်အကြောင်းကြားချက်ရောက်လာတယ်ရေဒီယိုတတိကြုံမုံတိုင်းဟာနောက်2မိနစ်အတွင်းရောက်လာတော့မယ်တဲ့စတိုရီတင်းမောတဲကထွက်လာပြီးမကြာခင်မှာပဲနောက်ကိုလှည့်ကြည့်လိုက်တော့အနောက်မှာမင်းမောင်နေတဲ့မုံတိုင်းတိုင်းကြီးတစ်ခုဟာအရှိန်ဟုန်နဲ့လိုက်လာနေပြီးမုံတိုင်းထဲမှာကြောက်စရာကောင်းတဲ့လျက်စီးတွေလည်းတစ်ဖြက်ဖြက်လက်နေတဲ့အဲ့ဒီထဲကိုပါသွားရင်တော့အသက်ရှင်ဖို့မလွယ်တော့ဘူးစတိုရီဆက်မတွေးဝန်းတော့ပဲအစွမ်းကုန်ပြေးတော့တာပါပဲသူဆက်သွယ်ရေးဆက်ထဲကနေအော်ပြောလိုက်တဲ့ခံတက်တကားကိုအရင်ဖွင့်ထားကြဖို့မုံတိုင်းမလာခင်သူအမိပြန်လာနိုင်မယ်လို့ယုံကြည်နေတဲ့ခံတက်တကားကြီးဖြည်းဖြည်းချင်းပွင့်လာတယ်ဒါပေမဲ့မုံတိုင်းကသူ့နောက်နားအထိရောက်နေပြီးသူတနကားစီရောက်တဲ့အချိန်မှာပဲသူ့နောက်မှာလျက်စီးတစ်ခုပေါက်ကွဲသွားတဲ့စတိုရီဟာအားနဲ့ခုန်လိုက်ပြီးတနကားတဲကိုအတင်းတိုးဝင်လိုက်တဲ့အထဲရောက်သွားတာနဲ့တကားကိုအမြန်ပိတ်ဖို့သူ့သူငယ်ချင်းတွေကိုအော်ပြောလိုက်တယ်အထဲရောက်သွားတာနဲ့တကားကိုအမြန်ပိတ်ဖို့သူ့သူငယ်ချင်းတွေကိုအော်ပြောလိုက်တဲ့မုံတိုင်းဟာခံတက်အမိုးကိုတပုံပုံရိုက်ခတ်နေပြီးတကားအောက်ကနေမိခိုးတွေတိုးဝင်လာတဲ့စတိုရီဟာအကာအကွယ်ဝတ်စုံကိုအမြန်ချွတ်ပြီးသူ့မိသားစုစီပြေးသွားတဲ့ဇနီးဖြစ်သူအဲလစ်ကသူ့ကိုစိုးရင်တကြီးကြိုဆိုလိုက်တဲ့စတိုရီဟာသူတွေ့ခဲ့တဲ့ပန်းလေးကိုအဲလစ်ကိုပေးလိုက်တဲ့အဲလစ်ဟာဝမ်းသာလုံးလို့မျက်ရည်တောင်ဝဲသွားတဲ့ဒီလိုညရဲခန်းထဲမှာပန်းတပွင့်ကိုမြင်ရတာဟာသူတို့အတွက်တော့မျောလင်းချက်အလင်းရောင်ပါပဲဒါပေမဲ့စတိုရီဟာဒီနေရာကနေထွက်သွားဖို့ဆုံးဖြတ်လိုက်တဲ့ခံတက်ကအနေရရှိနေပြီလို့သူသိနေလို့ပါသူ့သူငယ်ချင်းတွေကတော့ဒါကိုသဘောမတူကြပါဘူးအပြင်မှာမုံတိုင်းတွေတိုက်နေတာထွက်သွားတာကတေချောင်းကျန်တာပဲလို့ပြောကြတယ်စတိုရီကတော့အဲလစ်နဲ့သားဖြစ်သူနာတန်ကိုခေါ်ပြီးကမ်းခြေကိုအမြန်သွားဖို့ပြင်ဆင်နေသူတို့တွေဟာလေစီကိုအမြန်ပြေးကြတယ်လေနားကိုရောက်တဲ့အခါမှာတော့အပြင်ဘက်ကနေအော်ဟစ်တန်တွေအများကြီးထွက်လာတယ်လေဝါမှာထိုင်နေတဲ့လူတွေဟာစိတ်ကိုတင်းထားပြီးလေတကားကိုအတင်းပိတ်လိုက်ကြတယ်အပြင်မှာလေပေါ်မတက်နိုင်သေးတဲ့လူတွေအများကြီးကြံနေသေးတယ်သူတို့တွေဟာလေကိုတပုံပုံထုပြီးအော်ဟစ်အကူအညီတောင်းနေကြတယ်အဲ့ဒီအချိန်မှာပဲအဲလစ်ဟာစတိုရီကိုလမ်းဆွဲလိုက်တယ်သူလှည့်ကြည့်လိုက်တော့ပင်လယ်ပြင်ပေါ်မှာမီတာ90ကျော်မြင့်တဲ့လိုင်းတိုင်းကြီးတစ်ခုဟာအရှိန်ဟုန်နဲ့တက်လာနေပြီးလေပေါ်မတက်ရသေးတဲ့လူတွေဟာဒါကိုမြင်လိုက်ရတဲ့အခါချက်ချင်းပဲမျောလင်းချက်ကုန်သွားကြတယ်သူတို့ဟာခံတက်စီကိုအတင်းပြန်ပြေးကြပေမဲ့အားလုံးနောက်ကျသွားပါပြီလိုင်းလုံးကြီးဟာဟင်းဟောက်နေတဲ့တားရဲကြီးလိုပဲကမ်းကြအေးကလူသားတွေကိုခဏချင်းအတွင်းဝါမျိုးသွားခဲ့တဲ့ကယ်ဆယ်ရေးလေဟာလိုင်းလုံးတွေကြားမှာပြင်းပြင်းထန်ထန်လူခါနေပြီးမှောင်တိကျသွားတဲ့လူတွေအားလုံးလည်းမူးနောက်ကုန်ကြတယ်အတော်ကြာလူခါပြီးတဲ့နောက်မှာတော့လေထဲမှာပြန်ငိမ်သွားတဲ့စတိုရီဟာလမ်းကြောင်းကိုကြည့်ပြီးအရှိတောင်ဘက်ကိုမောင်းဖို့အကြံပေးလိုက်တဲ့အဆင်ပြေပြေသွားနိုင်မယ်ဆိုရင်9ရက်နေရင်လန်ဒန်ကိုရောက်နိုင်တယ်ဒါပေမဲ့ဒီလိုကျေပြောလာတဲ့ပင်လယ်ပြင်ကြီးထဲမှာဒီလောက်ချင်းမြောင်းတဲ့လေထဲမှာ9ရက်နေဖို့ဆိုတာမလွယ်ကူလာပါဘူး
စတိုရီဟာလေထုစစ်ဆေးတဲ့စက်နဲ့စစ်ကြည့်လိုက်တော့လေထုအခြေအနေကအတော်လေးကောင်းနေတာကိုတွေ့လိုက်ရတယ်ဒါကြောင့်သူတို့တွေဟာအကာအကွယ်မျက်နှာဖုံးတွေကိုချွတ်လိုက်ပြီးလက်ဆက်တဲ့လေကိုအားရပါးရရှူလိုက်ကြတယ်ဒါပေမဲ့တချို့ကတော့မပြောနိုင်ကြပါဘူးဘာလို့လဲဆိုတော့အိုက်စ်လန်ကျွန်းကတဖြည်းဖြည်းပျောက်ကွယ်သွားပြီဖြစ်တယ်လို့ရေစီးကြောင်းကလည်းတဖြည်းဖြည်းပြောင်းလဲနေလို့ပါလန်ဒန်ကိုရောက်မရောက်ဘယ်သူမှမသေးချာကြပါဘူးအားလုံးဟာစိတ်ထဲကနေပဲဆူတောင်းနေကြရတယ်ညရောက်တဲ့အခါစတိုရီဟာလေထဲမှာလဲနေရင်ပတ်ဝန်းကျင်ကိုခဏခဏကြည့်နေမိတယ်မတော်တဆတစ်ခုခုဖြစ်လာမှာကိုစိုးရိမ်နေတာပါမနေ့ရောက်တဲ့အခါမှာတော့မမျှော်လင့်တဲ့အရာကတကယ်ပဲရောက်လာခဲ့တယ်မနေ့ရောက်တဲ့အခါမှာတော့မမျှော်လင့်တဲ့အရာကတကယ်ပဲရောက်လာခဲ့တယ်ကောင်းကင်ကြီးကရုတ်တရက်မင်းမောင်သွားပြီးလေတွေအရန်တိုက်လာတယ်လေပေါ်ကလူတွေအားလုံးလက်နိုးသွားကြတယ်အပြင်ကိုကြည့်လိုက်တော့လေစင်နာမောင်းကြီးတစ်ခုဟာသူတို့စီကိုအချိန်နဲ့ရောက်လာနေပြီးလေဟာလေစင်နာမောင်းထဲကိုပါသွားပြီးလေထဲမှာလဲထွက်သွားတယ်လူတွေအားလုံးဟာလေထဲမှာဟိုဘက်ဒီဘက်လွင့်စင်ကုန်ကြတယ်စတိုရီဟာသူ့ဇနီးနဲ့သားကိုတင်းတင်းကြပ်ကြပ်ဖတ်ထားပြီးအသက်ရှင်ဖို့စူးစမ်းနေတဲ့အတော်ကြာလူခါပြီးတဲ့နောက်မှာတော့လေဟာရေပေါ်ကိုပြန်ကြလာတယ်ဒါပေမဲ့လေရဲ့အမိုးဟာလေစင်နာမောင်းကြောင့်လွင့်ထွက်သွားပြီးအပြင်မှာလဲမိုးတွေတဲတဲမဲမဲရွာနေတဲ့လူတွေအားလုံးဟာမိုးရေထဲမှာဆူရွှဲနေကြတယ်သူတို့တွေဟာလေထဲမှာရေတွေဝင်လာတာကိုအမြန်ခတ်ထုတ်ကြတယ်ဒါပေမဲ့ရေကအရမ်းများနေတော့ခတ်ထုတ်လို့မနိုင်တော့ဘူးလေဟာတဖြည်းဖြည်းနစ်လာတယ်အဲ့ဒီအချိန်မှာပဲအဝေးကနေတင်မောတစီလာနေတာကိုမြင်လိုက်ရတယ်အားလုံးဟာဝမ်းသာအားရနဲ့အော်ဟစ်အကူအညီတောင်းကြတယ်တင်မောပေါ်ကလူတွေကလည်းသူတို့ကိုမြင်သွားပြီးလေကိုအမြင်လာခဲ့ကြတယ်သူတို့တွေဟာတင်ဘောပေါ်ကိုရောက်သွားတဲ့အခါမှာတော့အားလုံးတပြင်းချနိုင်သွားကြတယ်တင်မောပေါ်ကလူတွေဟာသူတို့ကိုဆောင်တွေပေးပြီးနှွေးနှွေးထွေးထွေးထားပေးကြတယ်စတိုရီဟာတင်မောပေါ်ကလူတွေကိုမေးကြည့်လိုက်တော့သူတို့ဟာလန်ဒန်ကိုသွားနေတာလို့သိလိုက်ရတယ်ဒါဟာသူတို့အတွက်တော့တကယ်ကိုကံကောင်းတာပါပဲဒါပေမဲ့သူတို့ရဲ့ဒုက္ခတွေကမဆုံးသေးပါဘူးတင်မောဟာလန်ဒန်ကိုရောက်ဖို့နီးလာတဲ့အခါမှာရုတ်တရက်အင်ဂျင်ပြတ်သွားတယ်တင်မောဟာရေပေါ်မှာငြိမ်သက်စွာမျောနေတဲ့အားလုံးဟာဘာလို့ရမှန်းမသိဖြစ်နေကြတယ်တင်မောပေါ်ကဆက်ပြင်းဆရာတွေကလည်းအင်ဂျင်ကိုပြင်ဖို့စူးစမ်းကြပေမဲ့မရပါဘူးအဲ့ဒီအချိန်မှာပဲကောင်းကင်ကြီးကထပ်ပြီးမင်းမောင်လာပြန်တဲ့ရေဒီယိုတတိကျော်မုန်တိုင်းကြီးတစ်ခုဟာအရှိန်နဲ့ရောက်လာနေပြီးလူတွေအားလုံးထိတ်လန့်သွားပြီးဟိုဟိုဒီဒီထွက်ပြေးကြတော့တယ်စတိုရီဟာသူ့သားများကိုဆွဲပြီးအတင်းပြေးတယ်ကံကောင်းတာကရှေ့မှာကားတစ်စီးမောင်းလာတာကိုတွေးလိုက်ရတယ်သူဟာကားရှေ့မှာပိတ်ရက်လိုက်ပြီးသူတို့ကိုလန်ဒန်ထိခေါ်သွားဖို့အကူအညီတောင်းလိုက်တယ်လူကသူ့ကိုအကဲခတ်ကြည့်ပြီးလိုက်ချင်ရင်လက်ပတ်နာရီနဲ့လဲရမယ်လို့ပြအော်တဲ့စတိုရီဟာဘာမှမစင်စားဘဲနာရီကိုချွတ်ပေးလိုက်တယ်လူကနာရီကိုယူပြီးတကားဖွင့်ပေးလိုက်တယ်သူတို့၃ယောက်လုံးကားပေါ်ကိုအမြန်တက်ပြီးအဲ့ဒီလူကိုအထက်ထက်ကျေးဇူးတင်နေကြတယ်တကယ်တော့ဒီလိုကဘာပြက်နေတဲ့အချိန်မှာကူညီမဲ့သူရှိတာကတကယ်ကိုကံကောင်းတာပါဒါပေမဲ့မမျှော်လင့်ထားတာကတကယ်အနေရကနောက်မှာရှိနေတာပါပဲကားဟာလန်ဒန်ကိုဦးတည်ပြီးမောင်းလာခဲ့တယ်လန်ဒဝက်ရောက်တဲ့အခါအဲ့ဒီလူကလမ်းဘေးမှာကားရက်လိုက်ပြီးကားပေါ်ကဆင်းပြီးခဏနားလို့ရပြီလို့ပြောတယ်စတိုရီနဲ့သူ့သားများကားပေါ်ကဆင်းလိုက်ကြတယ်မြက်ခင်းပြင်ပေါ်မှာခဏလေးပဲရှိသေးတယ်သူတခုခုထူးဆန်းနေတာကိုသတိထားမိလိုက်တယ်ကောင်းကင်ကြီးကရုတ်တရက်ပြောင်းလဲသွားပြန်တယ်သူ့ရဲ့အတွေ့အကြုံအရဒါဟာရေဒီယိုတတိကျော်မုန်တိုင်းမဟုတ်ဘူးဆိုတာသိလိုက်တယ်ပို့ပြီးပြင်းထန်တဲ့အနေအကြီးရောက်လာတော့မယ်ဆိုတာကိုသိလိုက်ရတယ်သူအပေါ်ကိုမောကြည့်လိုက်တော့မလန်းမကန်းကောင်းကင်မှာမီးလုံးတွေအများကြီးဒီဘက်ကိုပြန်လာနေတာကိုမြင်လိုက်ရတယ်ဒါဟာကျေပြန်အပိုင်းစတွေမိုးရွာသလိုကျလာတာပါအဲ့ဒီအချိန်မှာသူတို့ပုံဖို့အချိန်မရှိတော့ဘူးဒါကြောင့်အနီးနားမှာပဲခိုလုံစရာရှာလိုက်ကြတယ်သူတို့ဟာတစ်ပင်အိုကြီးတစ်ပင်ရဲ့နောက်မှာပုံပြီးတယောက်ကိုတယောက်ဖတ်ထားကြတယ်ကောင်းကင်ကအပူချိန်ဟာတဖြည်းဖြည်းမြင့်တက်လာပြီးမိတောက်နေတဲ့ကြောက်တုံးတွေအများကြီးဟာကျေပြန်တွေလိုပဲမြေပြင်ပေါ်ကိုကျဆင်းလာတယ်ကြောက်တုံးတုံးကြတိုင်းမှာမိဘွားတွေနဲ့ဖုံမှုတွေအကြီးအကျယ်ထွက်လာတယ်ကြောက်တုံးတုံးကြတိုင်းမှာမိဘွားတွေနဲ့ဖုံမှုတွေအကြီးအကျယ်ထွက်လာတယ်မိတောက်တွေဟာသူတို့ပုံနေတဲ့တစ်ပင်ကြီးစီကိုတဖြည်းဖြည်းနီးကပ်လာတယ်စတိုရီဟာသူ့မိသားစုကိုကာကွယ်ဖို့အတွက်သူ့ကိုယ်နဲ့အုံမိုးထားလိုက်တဲ့အတော်ကြာတဲ့အထိကြောက်တုံးတွေကျနေပြီးနောက်ဆုံးမှာတော့ငြိမ်သွားတဲ့စတိုရီဟာဖုံတွေကြားကနေထွက်လာပြီးပတ်ဝန်းကျင်ကိုကြည့်လိုက်တဲ့တစ်ပင်ကြီးကတော့မီးလောင်သွားပြီးဒါပေမဲ့သူတို့မိသားစုကတော့ကံကောင်းထောက်မစွာနဲ့အသက်ရှင်ကျန်ရစ်ခဲ့တယ်သူတို့တွေဟာလမ်းမပေါ်ကိုပြန်ထွက်လာပြီးလန်ဒန်ကိုဆက်သွားဖို့စူးစမ်းကြတယ်ဒါပေမဲ့ကားကတော့ပြတ်သွားပြီးဒါကြောင့်သူတို့လမ်းလျှောက်ပြီးသွားကြရတယ်လမ်းတစ်လျှောက်မှာပျက်စီးနေတဲ့အဆောက်အဦတွေနဲ့မီးလောင်ထားတဲ့ကားတွေကိုပဲတွေ့ရတယ်လူသူလည်းတယောက်မှမရှိပါဘူးသူတို့တွေဟာအတော်ကြာအောင်လမ်းလျှောက်ပြီးတဲ့နောက်မှာတော့လန်ဒန်မြို့အနားကိုရောက်လာခဲ့တယ်ဒါပေမဲ့မြို့ထဲကိုဝင်ဖို့ကမလွယ်ပါဘူးမြို့ပတ်ပတ်လည်မှာမြင့်မားတဲ့တတိုင်းကြီးတွေကထားပြီးစစ်သားတွေကစောင့်နေကြတယ်စတိုရီဟာစစ်သားတွေကိုအကူအညီတောင်းကြည့်ပေမဲ့သူတို့ကလက်မခံပါဘူးမျိုးတဲကိုဝင်ချင်ရင်ခွင့်ပြုချက်ပါရမယ်လို့ပြောတယ်စတိုရီဟာစိတ်ပြက်လက်ပြက်နဲ့ပြန်လှည့်လာခဲ့တယ်အဲ့ဒီအချိန်မှာပဲအဲလစ်ကတခုခုကိုသတိထားမိလိုက်တဲ့တတိုင်းရဲ့အောက်ခြေမှာအပေါက်ငယ်လေးတစ်ခုရှိနေတာကိုတွေ့လိုက်ရတယ်သူတို့တွေဟာအဲ့ဒီအပေါက်ကနေမျိုးတဲကိုခိုးဝင်ဖို့ဆုံးဖြတ်လိုက်ကြတယ်အပေါက်ကအရန်ချင်းတော့တယောက်ချင်းစီပဲဝင်လို့ရတယ်စတိုရီကအရင်ဝင်ပြီးအထဲမှာဘာရှိလဲဆိုတာကြည့်လိုက်တဲ့အထဲမှာတော့အဆောက်အဦတွေအများကြီးရှိပေမဲ့လူတော့မရှိပါဘူးစတိုရီကအဲလစ်နဲ့သားကိုအထဲဝင်ဖို့လက်လမ်းခေါ်လိုက်တယ်သူတို့တွေမျိုးတဲကိုရောက်သွားတဲ့အခါမှာတော့အန်တာသွားကြတယ်မျိုးတဲမှာတော့အပြင်ဘက်နဲ့မတူပဲအားလုံးကတက်တက်ရက်ရက်ရှိနေတယ်လျှက်စစ်မီးတွေလည်းရနေပြီးစားစရာတွေလည်းရှိနေတယ်ဒါဟာသူတို့ရှာနေတဲ့နေဗန်ပုံပဲလို့သူတို့ထင်လိုက်ကြတယ်ဒါပေမဲ့ဒေးဗစ်ရဲ့ခြေထောက်ကကျိုးလေကားပေါ်ရောက်တဲ့အခါကြောက်လုံးလို့ရှေ့ဆက်မတိုးနိုင်ဖြစ်နေပါတယ်ဒါပေမဲ့သူတို့ဟာအန်ဂျိတ်ပြီးဆက်သွားရပါတယ်အဲလစ်ကတော့နောက်ကနေလိုက်လာပြီးတကိုယ်လုံးတုံရင်ကအော်ဟစ်နေမိပါတယ်အဲ့ဒီအချိန်မှာပဲပြင်းထန်တဲ့လေပြင်းတစ်ခုရုတ်တရက်တိုက်ခတ်လာပါတယ်သူတို့အားလုံးလေတိုက်လို့ဟိုဘက်ဒီဘက်ရိမ့်ထိုးသွားပြီးပြုတ်ကျလို့နီးပါးဖြစ်သွားပါတယ်လေကနားထဲမှာဝူးဝါးဝါးနဲ့တိုက်နေပြီးကျိုးတားကလည်းပြင်းပြင်းထန်ထန်လှုပ်ခါနေပါတယ်အားလုံးဟာကျိုးကိုတင်းတင်းဆုပ်ထားပြီးမလှုပ်ဝန်းကြပါဘူးခဏကြာတော့လင်းငိမ်သွားတဲ့အတွက်အမြန်ဆုံးသွားလိုက်ကြပြီးကျိုးတားကိုဖျက်ချော်နိုင်ခဲ့ပါတယ်နောက်ဆုံးစမ်းသက်ချက်ကတော့ရှေ့မှာပို့ပြီးရိုးရှင်းတဲ့လေကားတစ်ခုရှိနေပါတယ်သူတို့ဟာဝက်ပြီးတော့အပေါ်အောင်ညှိပြီးမှဖျက်ကြ
online မှာပါ story ကသူသားများကိုအရင်သွားခိုင်းပြီးသူကတော့နောက်ကနေစောင့်ကြည့်ပေးပါတယ်သူတို့ဟာလေကားကိုကင်ပြီးဖြည်းဖြည်းချင်းရှေ့ကိုတိုးသွားကြပါတယ်ခြေလမ်းတိုင်းမှာလေကားကတကြီးကြီးနဲ့အတန်တွေထွက်နေပါတယ်လေကားရဲ့အလဲလောက်ရောက်တဲ့အခါမြေကြီးကပြင်းပြင်းထန်ထန်တုန်ခါသွားပါတယ်အဲ့ဒီအချိန်မှာပဲ story တို့ရဲ့လေကားကလည်းပြင်းပြင်းထန်ထန်လှုပ်ခါသွားပါတယ်တစ်ဖက်ကလေကားကလည်းမခိုင်ခန့်တဲ့အတွက်အခြေအနေတွေရှုပ်ထွေးကုန်ပါတယ်ဘေးနားမှာလေကားပေါ်ဝတ်နေတဲ့တခြားလူတစ်ယောက်ကလည်းထိတ်လန့်သွားပြီးဘေးကလူကိုအတင်းတွန်းဖယ်လိုက်ပါတယ်စတိုရီဟာချက်ချင်းသတိဝင်လာပြီးဒေးဗစ်ကိုပြေးဖက်လိုက်ပါတယ်အဲလီရဲ့အကူအညီနဲ့ဇနီးမောင်နှံနှစ်ဦးဟာသူတို့ရဲ့သားလေးကိုတင်းတင်းဆုပ်ကင်ပြီးတစ်ဖက်ကန်းကိုအစွမ်းကုန်တက်ခဲ့ကြပါတယ်သူတို့ကန်းပေါ်ရောက်တာနဲ့နောက်ကလေကားကလုံးဝပြိုကျသွားပါတယ်သူတို့တွေအကြာကြီးလမ်းလျှောက်ခဲ့ကြလို့အတော်လေးကိုမောဘဲနေကြပါပြီပြောစမှတ်ပြုနေတဲ့နေဗန်ပုံကိုလည်းမတွေ့ရသေးပါဘူးရှေ့မှာတော့မီးလောင်ထားတဲ့နေရာတွေပဲရှိပြီးတက်ရှိဆိုလို့ဘာမှမရှိပါဘူးရှေ့မှာတော့မီးလောင်ထားတဲ့နေရာတွေပဲရှိပြီးတက်ရှိဆိုလို့ဘာမှမရှိပါဘူးအဲ့ဒီအချိန်မှာပဲအဝေးကနေကားတစ်စီးမောင်းလာတာကိုတွေ့လိုက်ရပြန်တယ်ဒါပေမဲ့ဒီတခါတော့ကားပေါ်မှာလူဆိုးတွေပါလာတာပါလူဆိုးတွေကသူတို့မိသားစုကိုဝိုင်းထားလိုက်ပြီးရှိသမျှပစ္စည်းတွေအကုန်ပေးဖို့ချင်းချောက်ကြတယ်စတိုရီဟာသူ့မိသားစုကိုကာကွယ်ဖို့စ조사ပေမဲ့လူဆိုးတွေကတင်းနဲ့ချိန်ထားတော့ဘာမှလုပ်လို့မရပါဘူးလူဆိုးတွေကသူတို့ရဲ့စားစရာတွေနဲ့ရေတွေကိုအကုန်ယူသွားကြတယ်စတိုရီတို့မိသားစုဟာဘာမှမကြံတော့ပဲလဲတပေးမှာတင်ကြံခဲ့ကြတယ်အဲ့ဒီအချိန်မှာပဲနောက်ထပ်ကားတစ်စီးထပ်ရောက်လာတယ်ဒီတခါတော့ကားပေါ်မှာတခြားဒုက္ခတွေပါလာတာပါသူတို့တွေကစတိုရီတို့မိသားစုကိုတွေးတော့ကားပေါ်တင်ပြီးခေါ်သွားကြတယ်ကားပေါ်မှာတော့လူတွေအများကြီးရှိနေပြီးအားလုံးကလည်းနေဗန်ပုံကိုရှာနေကြတာပါကားမောင်းနေရင်းနဲ့လမ်းမှာလူဆိုးတွေကဝိုင်းလာပြီးလူတွေအားလုံးကိုဆင်းခိုင်းပါတယ်အဲ့ဒီအချိန်မှာစတိုရီဟာဇနီးဖြစ်သူရဲ့လက်ကိုတင်းတင်းဆုပ်ပြီးတိုးတိုးလေးပြောလိုက်ပါတယ်ကားထဲမှာလည်းရုံရင်းဆန်ခတ်တွေဖြစ်ကုန်ပါတယ်တခြားဒုက္ခတွေကလည်းဒါကိုမြင်တဲ့အခါဝိုင်းဝန်းပြီးလူဆိုးတယောက်ကိုဖမ်းဆီးလိုက်ကြပါတယ်ရုံရင်းဆန်ခတ်ဖြစ်နေတော့ကားထဲကနေတင်းနဲ့တန်နှစ်ချက်ထွက်လာပါတယ်တားများနှစ်ယောက်လုံးစိုးရိမ်တကြီးနဲ့ကားထဲကိုကြည့်လိုက်ကြပါတယ်စတိုရီကြီးစံထိသွားမှာကိုစိုးရိမ်နေကြတာပါကံကောင်းတာကကားထဲကထွက်လာတာစတိုရီဖြစ်နေပါတယ်ဒါပေမဲ့လူဆိုးနဲ့တိုက်ခိုက်ရင်းပိုင်းမှာတင်းနဲ့တန်ရသွားပါတယ်စတိုရီဟာနာကျင်မှုကိုအန်ကျိတ်ခံပြီးအားလုံးကိုဒီနေရာကနေအမြန်ထွက်သွားဖို့ပြောလိုက်ပါတယ်ဒီနေရာကတကယ်ကိုတရေများတဲ့နေရာပါအဲလစ်ကကားကိုအရှိန်နဲ့မောင်းပြီးကျေပြန်ကြတဲ့နေရာကိုရှာခဲ့ပါတယ်ခင်မုန်းဖြစ်သူအသက်မထွက်ခင်မှာမိသားစုလိုက်ဘေးကင်းတဲ့ဘဝကိုမြင်တွေ့သွားစေချင်တာပါနောက်ဆုံးတော့၄ယောက်သားကုန်းဆောင်တစ်ခုပေါ်ရောက်သွားပါတယ်အဲ့ဒီမှာကားတွေအများကြီးရပ်ထားတာကိုကြည့်ရင်ကျေပြန်ချိုင်ဝမ်းနာရောက်နေပြီဆိုတာသိနိုင်ပါတယ်ရှေ့ကမြင်ကွင်းကတော့နေဗန်ပုံလေးလိုပါပဲကြည်လင်နေတဲ့ရေကန်နဲ့လက်ဆက်တဲ့လေထုဟာသူတို့၄ယောက်၅နှစ်ပတ်လုံးမမျှော်လင့်ရဲခဲ့တဲ့ပျော်ရွှင်စရာဘဝလေးပါပဲဒါပေမဲ့စတိုရီဟာတာမန်လူသားတစ်ယောက်ပဲဖြစ်တဲ့အတွက်ပြင်းထန်တဲ့နာကျင်မှုကိုအန်ကျိတ်ခံထားရတာပါအခုတော့သူမတောင်းခံနိုင်တော့ပါဘူးသူဟာနောက်ဆုံးအချိန်မှာသူ့ရဲ့ဇနီးနဲ့သားဖြစ်သူအပေါ်ထားခဲ့တဲ့ကတိကိုတည်ပေးနိုင်ခဲ့ပါတယ်နင်းညမပြတ်အသေးစိတ်တဲဖြတ်ပေးနေတဲ့ကျွန်မကိုအားပေးကြပါဦးနော်ရုပ်ရှင်ကောင်းလေးရဲ့ဇလံအပြည့်အစုံကိုကိုယ်တိုင်ကြည့်ရှုခန်းစားဖို့တိုက်တွန်းချင်ပါတယ်ကျွန်မကတော့ကျေစင်ရုပ်ရှင်သုံးသက်ချက်ပဲဖြစ်ပါတယ်ဒီနေ့ရောင်ချီကရှင်တို့ရဲ့မျက်နှာကိုနှွေးထွေးစေပါစေရှင်နဲ့ရှင်ဇနီးကိုလည်းကောင်းချီးပေးပါစေဖေဖေသားဖေဖေကိုချစ်တယ်